ဟုတ်ပြီဒီနေ့မျှဝေပေးမှာတော့ကျွန်တော်တို့ bike အစီဂျာနီပေါ့နော်အမ် bike အစီလို့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့ bike ပူနေတာကိုတော့လူတိုင်းကမြင်တယ်ဒါပေမဲ့ bike အစီကနှစ်မျိုးရှိတယ် visceral effect ကို subcutaneous effect ကိုရှိအခုပြောပြမယ်အကြောင်းကတော့ visceral effect ပေါ့နော်ကျွန်တော်တို့ကလီဇာတွေဥတွေထဲမှာကျွန်တော်အောက်ဆုံးမှာရှိတာပေါ့ကလီဇာတွေဥတွေထဲမှာကတ်နေတဲ့ဟာအကျမ်းမာရေးအတွက်တော်တော်ဒုက္ခပေးနိုင်တဲ့ဟာပေါ့နှလုံးရောဂါတွေဒီပြီးတော့အမှန်နဲ့စီးကျိုးအမျိုးအစားတွေခြားသောကျန်းမာရေးပြဿနာတွေအများကြီးဖြစ်နိုင်တဲ့အကောင်းပေါ့အဲ့ကောင်ကိုချဖို့နံပါတ်1အရန်တွေကူတယ်အရေးကြီးဆုံးလုပ်ရမှာကကျွန်တော်ခါရီယို exercise လို့ခေါ်တယ်လမ်းလျှောက်ခြင်းပြေးခြင်းအဲရေကူးကျိုးခုံစသည်ဖြင့်ပေါ့နော်ခါရီယို exercise တွေကိုလုပ်ရမယ်အနည်းဆုံးတော့ဘာသူမဆိုဗျာအရန်အခက်ခဲနေ့ချင်တိုင်းလို့အရန်ခက်ခဲရှိတဲ့လူတွေအနည်းဆုံးတော့တစ်နေ့ကိုနာရီခွဲလောက်တော့လမ်းလျှောက်ပေးစေခြင်းနဲ့ခြေလမ်း9000တောင်စသည်ဖြင့်ပေါ့နော်အဲ့လိုတွေလမ်းလျှောက်ပေးခြင်းနဲ့ကျန်းချောက်ပေးခြင်းဖြင့်ကျွန်တော်တို့ face reflect ကိုအများကြီးကျနိုင်တယ်။နောက်ထပ်အပိုင်းနှစ်ကိုတော့ထပ်တင်ပေးမှဖြစ်တယ်။